အဲ့နေရာကနေမှကျွန်တော်တို့တွေကချက်ပြီးတော့ထုံးဆိုဝင်းတို့တက်သွားနေရရှက်တောင်းပေါ့နော်စကန်ဂျန်တို့ဂျပန်ဘရန်တို့အဲ့မှာပဲပါတော့ခုနောက်ပိုင်းကျွန်တော်တို့ချိုးကောင်တွေတိတ်မပါတော့အန်ဒီစီတုံနေကြပါနော်โอเคဒီအဆင့်ကနေပြုတ်ကြမှာချက်ကြည့်နော်